ဟုတ်ပါရဲ့ကဲဒီမှာတော့ဒရပလီယောစတင်လို့လာခဲ့ပြီဖြစ်ပါတယ်ဗျဆိုတော့ဘာမှမတော့မော်စကိုဆိုတော့ဖတ်စ်ပစ်ကတခုနေနဲ့ယူချက်ထားမျိုးတော့တွေ့ရမယ်ဒီမှာတော့နာတန်နေမင်းတို့ထောဒီအင်ဂျလာဒီပိတ်ထားနေထားမျိုးမှာတစ်ဖက်ကလည်းနော်ဖက်ဒရင်းလောက်ဟဲရီကော်ဘန်နာတော့မယ်အဲ့တော့ယူဆောင်ဗလတီနာဆိုတဲ့ပစ်ကင်တခုတော့ပြန်လဲပြီးတော့မော်စတာဖီရှယ်နေယူထည့်ထားမျိုးတော့တွေ့
တယ်ဒီမှာမှလေးတော့ AI Esports VS နဲ့ Lina ထပ်ပြီးတော့မှသူတို့ second pick နဲ့ third pick ကိုရွေးချယ်ရတော့မယ်ဗျဆိုတော့ second pick နဲ့ third game တပ်ပြမှာတော့တို့ဘာထုတ်ွားမလဲရောကြည့်ကြည့်ရအောင်ဒီကတော့ဒီချိန်မှာသူတို့အတွက်ရွေးပလတီဂျိုင်ဂလာမျိုးကိုရွေးချယ်မှာလားတို့ဒါမှမဟုတ်တခြားသောတို့ map ကြံနေခဲ့တဲ့ map match တွေထဲမှာမှတို့ရွေးချယ်လေရတယ်ဗလန်တီနောက်ပေးထားတယ်ဆိုမင်းတို့ framage တွေပါခြင်ရင်လဲခြင်လာလို့တော့ရတယ်ပေါ့နော်ဆိုတော့နောက်ထပ်တို့ mid time နေမှာလဲတို့မတရာတို့ပါတော့ okay sport ထဲမှာမတရာကြီးသွားပြီးကြံနေရဗျအဲ့တော့ခြင်ချပါလိုက်ဗျအဲ့ဒါဆိုရင်နောက်က barrel okay barrel ကတော့လိုက်လာခဲ့ပါပြီဗျ so metra barrel moscow ဆိုတော့ဒီ ai ai esport ကပစ်ထားတယ်ဒီ3កောင်လုံးဒီတော်တော်လေးမိုက်တယ်ဗျာဒီအားလေးပိုင်းမှာတော့ကျွန်တော်ဒီမေဒရာရဲ့ခိုင်းနှုံးဝင်းရေပြီးတော့ကျွန်တော်ဒီနောက်ကဘာရက်ဝစ်ဒက်တိုနာနေစိုက်ကင်းအီးဂိတ်နေပတ်လို့ရတယ်ဟိုဘက်မှာလည်းကျွန်တော်ဗလန်တီနာတော့ပြန်ရတာတယ်ပြီးတော့ယူဆောင်နောက်တော့ရောဂျာဂိုးလင်းရောဂျာတော့ရောဂျာဂိုးလင်းနေတယ်ဘာပြောမော်စကိုနဲ့ရှင်ထရရမယ့်ခြေနေမျိုးမှာအစင်တော့ပြည်တယ်ပေါ့နော်ဆိုတော့နောက်တော့ဘန်နီဖေ့စ်တွေတော့ထပ်ပြီးတော့ကြည့်ရအောင်ကဲဘန်နီဖေ့စ်တွေထဲမှာမှတော့ဘာတက်တယ်မလဲဆိုတော့ဒီဘက်ကလိုအပ်နေမယ်တို့ရဲ့ ESP လိန်ကိုပဲယူသောင်းနေရှင်နေဖို့ဘန်းရင်လည်းရတယ်ပေါ့နော်ဆိုကြံနေမှာဆိုရင်ဒီဘက်ကဝါရီပါရင်ရဲ့ဂျားရဲမှာမှာအာလော်ရီထရက်ဇလာကြီးကြံမယ်လပုကြီးကြံမယ်ပေါ့နော်ဆိုတော့ဒီတဲရပဲလိုက်ပြီးတော့ပိတ်မလားအဲဒါမှမဟုတ်ပဲနဲ့တော့မေမေ့ချ်တဲမှာလဲဗလန်တီနာသူတို့ပစ်ထားတဲ့ဂျားရဲမှာဒီဘက်ကနိုဗာရီယာကြီးထုတ်ဖို့ရှိတယ်ဗဇန်နာကြီးထုတ်ဖို့ရှိတယ်အဲဒီလိုမျိုးအာဒီပရာလစ်တော့၃ညမိုက်နေတယ်တို့မေမေ့ချ်တွေတဲရပဲတို့လိုက်ပြီးဘန်နဲ့ဖေ့စ်ထဲမလားပေါ့နော်ဟုတ်ပါဘူးဆိုတော့မွန်စတာတို့ရင်သွန်းဆောင်တော့ကြည့်ရအောင်ပါဟုတ်ပါတယ်ဗဇန်နာကိုပဲထည့်လိုက်ပါပြီဒါကျွန်တော်ပြောခဲ့သလိုပဲပေါ့နော်ဆိုတော့မေမေ့တကောင်တော့တို့ဗဇနာနဲ့ပြေးပြီးတော့မကိုက်ပြီးတော့ဘာရက်ကဒီတော့ဝဲခန့်ပြန်အသွင်းပြန်ထုတ်မှာနောက်ဆုံးလက်စစ်တွေပါရပြန်ဖြစ်လာတိုင်းဟုတ်တယ်ကဲဆိုတော့ကျွန်တော် AI Esports အနေနဲ့လည်းနောက်ဆုံးဆိုနောက်ဆုံးတော့မဟုတ်သေးဘူးပေါ့နော်ကျွန်တော် Force Panelist ကိုတော့ထပ်တော့ဆောင်ကြည့်ရမယ်ဟိုဘက်ကထုတ်ဖို့ channel သေးတာတေချာရ Mid Roaming channel ပေါ့ဗျအဲ့တော့ Romari တည်းရဆိုလို့ရှိရင်ကျွန်တော်တို့ဒါ ban မဲ့ hero တွေကပါရှိမယ်ဂရော့တွေပါလေကြံအောင်မင်းတော့တော့ပိတ်ထားတယ်ဟိုဘက်ကဗလန်တီနာနဲ့လိုက်မှာဆိုတော့အော်လောလောဆယ်တော့ဂျန်ဂယ်လာဆော့လို့ရမယ်ဖန်နီယိုတော့တပြန်ပိတ်ထားတယ်ပေါ့နော်ဆိုတော့ဖန်နီဂျန်ဂယ်တွေပါထွက်လာလို့ရှိရင်လေကျွန်တော် AI Esports ဘက်မှာတော့တအားကြီးဒီဖန်နီယိုထိမှုအတွက်ဟီးရူးမပါသေးရလဲကျွန်တော်တို့ဒါကြောင့်ပါမယ်ပေါ့နော်ဆိုတော့ဟိုဘက်မှာတော့နောက်ဆုံးကျွန်တော်တို့ last panelist ထပ်ပြီးတော့မှကျွန်တော်တို့ဒါ Monster Fish အနေနဲ့ထည့်ရပါတော့ Okay Monster Fish ကျွန်တော်တို့ဘာထည့်ဝါမှလဲတော့နည်းနည်းတော့စောင့်ကြည့်ရအောင်ပဲဗျာတို့တော့last benefit ကိုနေတဲ့ဖက်ကတော့ yan esport ကိုနောက်တဲ့ image တွေကပဲထင်ရမှာမသိဘူး novaria ကကြံနေသေးတယ်ဗျ metra novaria ဆိုတဲ့ trailer တခုပါလေဒါမစိုးဘူးလို့တော့ပြောလို့ရတယ်ပေါ့နော်အဲ့တော့အဲ့ဒီကပဲတော့ paint မှာလာတော့မလဲ mesh ထွက်ပြီးသွားပြီဆိုတော့ paint လို့ရတယ်ဒါမှမဟုတ်တော့ esp ထဲမှာဒါကတော့ကျွန်တော်ပြောနေခဲ့တဲ့ no trailer တွေ paint လို့ရတယ်ဒါပေမဲ့ aggressive sample တော့ paint လို့လည်းကြံတော့ကြံနေသေးတယ်ဘာညာ ban လို့ရတယ်ပေါ့နော်ဟုတ်ပါတယ် novaria ပါပဲဆိုတော့ဒီနေရာမှာ novaria ကိုပဲ ban လိုက်တယ်ဗျာဆိုတော့AI eSport နောက်ဆုံးတော့ကျွန်တော် last panelist ကိုတော့ထပ်ပြီးတော့ထည့်ရတော့မယ်။ဟိုဘက်ကမထုတ်ကြသေးတာ။ကျွန်တော်ပြောသူ Roger ဒီ flexible pick ဖြစ်နေတာဆိုတော့သူတို့ goal lane လည်းဖြစ်နိုင်သူ jungle လည်းဖြစ်ကောင်းဖြစ်ွားနိုင်။ကျွန်တော်ဆိုဒီချိန်မှာသူတို့ပြန်ပြီးတော့ AI eSport အနေနဲ့ ban မဲ့ဆိုရင်တော့ Mid Roaming အတွက် Mid Roaming เนี่ยဘာကြီးသွားကြံဦးလဲ။ Tigery တွေဘာကြီးတော့ထွက်မလာနိုင်တော့တော့ဘူး။ကျွန်တော်ထင်တာအဲ့လိုမျိုးRoger ယူဆောင်နဲ့သွားမှာဆိုတော့နည်းနည်း sport type လေးပဲသွားမလားမသိဘူး Florin ကတော့ကြံတော့အဲ့လိုမျိုးပဲ ban Florin တို့ပါတယ်ပေါ့နော် Florin တွေပါရောက်တော့ ban လို့တော့ရတယ်ပေါ့နော်ဆိုတော့အဲ့လိုမျိုးပဲတော့ ban မလားဒါမှမဟုတ်တခြားသောတို့ Mirumin တွေပါဆိုလဲတော့ Grot တွေပါရောက်ကြံတော့ကြံနေသေးတယ်ဖက်ကတော့ Moscow တွေဘာလို့ဒီတော့ welcome လောက်တာ Cycling Gear Stand တွေကိုတော့တိတ်မကြောက်ပဲ Power Nature ကကာလို့ရတယ် Grot တွေကြံနေဒါပေမဲ့တို့အကိုင်းဟိုပဲတော့ Heavy Swing လုံးဝပေးမသုံးတော့ဘူးဗျာတခါလေးပဲ ban နဲ့ face တော့ပိတ်ထားမှာတော့တွေ့ရပါမယ်အဲ့ most vicious နေနဲ့နောက်ထပ်ထပ်ပြီးတော့တို့တို့က Roger ပါလဲဆိုတော့ပြတော့မလားဗောနော်ဒီကတော့ so ဒါဆိုတော့အကိုင်းကျွန်တော်နောက်ဆုံး less money list ပို့ဆိုအကိုင်းဂျန်ကေထုတ်ွားမယ်ဆိုရင်တော့ Barrett နဲ့အကိုင်းကကျွန်တော် Mirumin ထုတ်မယ်ဆိုလဲထုတ်လို့ရတယ်Framis ကို Valentino ပြသည်လား Framis Romi Magic နဲ့တော့ဖက် Valentino ကိုမှာဗောနော် so Evelo လေးတော့ဖြစ်တယ်ဆိုတော့နည်းနည်းလေးတော့တို့ဒါမင်းမဆိုရင် damage score တော့များမယ်ဆိုရင်မင်းတို့ aggressive set up ဝင်မယ်ဆိုပျော့တဲ့ flow ထဲမှာပါတယ်ပေါ့နော်ဟုတ်တယ်အဓိကတော့ဒီဘက်ကကျတော့ဒီ Moscow တို့ဘာလဲ late game damage ထွက်လာမှမျိုးကြီးပြီးတော့ကျတော့ဒီ Barrel Ali Bay line ချမယ်ဆိုရင်လည်းဒီလားဒီဘက်က
the monster fish and in the solo masuya through Roger Piwine, the Valentina Framis, the trail on the Kubon, the Valentina, the IMU, the PMU, the Baka Twalam, Hiru, Sanjiao, may copy Luis, or they are eastbound in the top people at your EHP lane, a part of Jam, and not a Tobuha. Mimish that watch him. Part of Garching, if you amla HP and if you amla talent or Piolo Romajati, oh, that papa, he's a. ตัวเราอุดเอสเรตเวลุเลียเลยนะมาสู้รุ่นนอร์เบลุยามันนะสกินพักก่อนนอร์รูน้าวโซนนอร์รูเลสปิกกี้ตะคู่นี้นอร์บายุ่ยเชว้ามาเลยนี่นอร์น้องจีอาร์บาร์มั้ยสกัดคาร์เร่เบย์นอร์รูปิกกี้เอาพักก่อนนอร์ยังอีสปอร์ปีวายส์เรนเอามาร์พักก่อนนอร์รูมอนสเตอร์เย่เลสปิกกี้ก็จะโน่นนี่นี่คู่เจนี่ตัวนอร์ฟรามิสจะปาร์ลุเลยส่วนแม่มาเรลุเบลุมีอะไรนี่ทำอยู่โอเคโรจาวเบ้กูเล่นบุบิจูเวลจูเวลอะไรกูน้าวเด็ดก่อนทับป
ဟာโอเคဆိုတော့လောင်းရီဘန်နာရဲ့ဆိုပေမဲ့ကျွန်တော်တို့နည်းနည်းလေးကျွန်တော်တယ်လီပေါ့နေနဲ့သုံးပြလို့ရမယ်ချစ်ကိုတော့တစ်ဖက်ကနေဒါမွန်စတာဗစ်ရှင်းနေနဲ့ထုတ်လာခဲ့ပြီ။ဆိုအိုဒက်မစ်လေးကနည်းနည်းလေးကျွန်တော်တို့စောင့်ကြည့်ရမယ်။လီနာအနေနဲ့အိုဒက်ဒီအိုဒက်ဒီသူ့ရဲ့ဆမ်ဆောင်းတန်းကြီးကြားထဲမှာတော့အေရီယာဒီအိုအိုစ်ပဲဟိုအေအိုအိုဒက်မစ်တော့ဘယ်မှာပေးနိုင
တော့ in game မှာ စောင့်ကြည့်ရမယ်။ ကျွန်တော် AI Esports Vice Monster Fisher ရဲ့ Best of 3 series game number 1 ရဲ့ drop pick လေးကတော့ ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ Okay, so ဘယ်သေးရနိုင်ရရှိသွားမှာလဲ ဆိုတော့ မကြခင် channel မှာပဲ ညောင်းညောင်းနဲ့ တူတူ ဆက်လက် ပြီးတော့ တို့ ကြည့်ရှုရအောင်ပါဗျာ နှသိန်းလုံး ရှင်းပြန် မှုက ပြင်းနိုင်မဲ့ အနေထားမျိုး ကတော့ drop ကိုကြည့်တာ တိတာ ဖြစ်တယ်လို့ မျိုး ဒါပေမဲ့ MY ဘက်ကတော့ နည်းနည်းလေး Monster ဘက်က drop ကို ကွန့်တာတယ် ဆိုတော့ အဲ့ drop ကွန့်တာရဲ့ drop နေရ အဆင်ပြေမလား မပြေမလား ကိုပဲ စောင့်ကြည့်ရမှာပေါ့နော် Okay, အဲ့တော့အားလုံးပဲ ကျွန်တော်တို့ live stream လေးကို reaction လေး like နဲ့ share လေး လုပ်ပေးကြပါ ကျွန်တော် AI Esports ပွဲ လာနေတဲ့အကြောင်းကို ကိုယ့်ရဲ့ ဒါ တငယ်ချင်းတွေကို mention ပြီးတော့မှ ခေါ်ပေးကြပါဦးလို့ပြောရင်းနဲ့ပဲ ကျွန်တော်ပွဲကတော့စတင်လို့လာခဲ့ပြီဖြစ်ပါတယ် AI Esports versus Malaysia ဘက်ကကျွန်တော် Monster Vision တို့ရဲ့ Best of 3 series game number 1 ပွဲတင် စတင်လို့လာခဲ့ပါ Okay အားလုံးပဲတော့ပွဲလေးစလာပြီဆိုရင်တော့ Brother အနေနဲ့သူရဲ့ Blue Buff Flavor စားထားတဲ့ Uni ကလည်း Roger Jungler ဆော့လာရဲ့ Flurry တော့ဖြစ်တယ်ဗျ အဲ့တော့ဘသူက mate ကိုကြည့်မှာလဲဆိုရင်တော့အဲ့လို Goalin ကို Roger ပို့တာမဟုတ်ဘဲနဲ့ Valentina Goalin ပေါ့နော်တွေးတော့တွေးမိရဆိုမဲ့ မလောက်လောက်ဘူးပဲထင်တာ Valentina တကယ် Goalin ရောက်ပါပြီ ဆိုတော့ဒီဘက်က Chief Roman တစ်ခုနဲ့ Mimage ကို Promise ဆိုရဲ့အရာမျိုးသုံးလာရင် Roger Jungler တော်တော်လေး စဉ်းစားခက်မဲ့ draft view ကိုတော့တို့ Monster Vision နေလောက်လာမျိုးတော့မြင်ရပါတယ် ဆိုတော့ဒီပုံစံဆိုရင်တော့ Roger ကိုကျွန်တော်တို့သိရပါ Goalin မဟုတ်ဘဲနဲ့ Jungler ထုတ်လိုက်ပြီးတော့ သူတို့ရဲ့ဆော့တဲ့ပုံစံလေးတစ်မျိုးတော့တစ်မျိုးပဲ Valentina ဒီစပြီးတော့ထွက်ခါစတော့ သူ့ကိုလို့ Goalin နေပါရင်ဆော့ကြတာမျိုးမြင်ဘူးလေ နောက်ပိုင်းမှာတော့နည်းနည်းလေးတော့နေသွားရပြီနော် Okay ဆိုတော့ဒီပွဲမှာတော့ကျွန်တော်ပြန်ပြီးတော့မြင်လာရတယ်ပွဲသားရင် 10 မိနစ်ကျော်မှရဟီရိုကိတ်ပါရတော့စပြီးတော့မရသေးသလို노바လေး level 2 ပဲရှိသေးရပြဟုတ်ပါတယ်လေဗယ်2ပဲရှိရနေသားမျိုးမှာတော့တော့ဘာလို့မှာဒီမှာအခကြီး20နဲ့ပဲ အလီတော့တော့နေပါလိုက်တော့ထောက်ထောက်ထားသေးရပြ ဒီဘက်ကတော့အလီတားရဲ့ပစ်ချက်တွေကြားထဲမှာလည်းနည်းနည်းလေးတော့နောက်ပြန်ဆုတ်ထားမှာတော့ကျွန်တော်ရမယ်ဆိုတော့ကဲတော့တာတလီကတော့ပေါ်လာတော့မှာပါဒီတာတယ်မှာတော့ ပဲအသင်းအရင်ဆုံးလာပြီးတော့ပဲကျွန်တော်စားသွားလဲ PS လဲတော့ရောက်ရောက်နေတယ်ဒါပေမဲ့တစ်ခါတော့ချစ်တို့ဘာလို့ပါတဲ့အတွက် PS က 3 သားရမယ်ဗျာချစ်ကဲတော့တယ်လီပေါ်တွေပါရထားမယ်ဆိုရင်အန်ရမြတ်ဒါပေမဲ့လေဗယ်2ပဲရှိတော့ရှိနေပါသေးတယ်အရင်ကတော့တို့ပရက်ရှာပေးလို့တော့မရအောင်ဆိုပေမဲ့စလိုပါတယ်လိုက်ပြီးတော့ပေးတယ်ကျွန်တော်ပဲခံပြန်ပြီးပြဖို့အပြင်မှာတော့ဝေခန့်ရသွားတဲ့အတွက်
ဒီကိုကြည့်ရင်ဒီပွဲမှာဘာတွေအများကြီးလုတ်ပြနိုင်သွားမလဲပေါ့နော်ဟုတ်တယ်ဒါလျော့နေလို့စောင့်ကြည့်ရမှာပေါ့နော်ဆိုတော့ဒီမှာတော့အလီဒါအကောင်းဆုံးမဲ့တော့ရှင်တော့ထိန်းတိုင်းနေပဲကျွန်တော်တို့ဘာသလုံးမှာတဖာကျွန်တော်တို့ရောဂျာကုတ်တဲ့ကုတ်ချက်လေးလေးနော်ရှိတော့ရှိနေတယ်ပဲနိုဗာကိုရိုင်းလေကျွန်တော်တို့ဟိုကြည့်နေဆိုတဲ့ဖလိုမျိုးပဲလို့လုတ်တိုင်းနေမစတန်လိုက်အပေးမှာတော့
ပဲနောက်မှလည်းတော့ monster vision ပြန်ဝင်လာဖို့အတွက် vision မှရတော့ထထထောက်တာဒီရှင်းမှလည်းတော့ရင်းနဲ့ကောင်ထပ်ပြီးကြည့်ပေးတော့ယူတော့ dragonfall တမ်းပြီးချိန်လိုက်မှာ rock အော်မရတော့ဘူးဗျာ tartar တော့ reset ပြန်ပြီးတော့ချတော့ချလိုက်ပြီနောက်မှလည်းတော့ roger လာပြီးဝင်အကုတ်မှတော့ tartar ရပါပြီ stellar petrona wake up ပြန်သုံးဖို့မှတော့ meanwhile နဲ့ framit တကောင်နဲ့ပဲတော့ stellar ပြီးတော့ပေးမှတော့ framit ကြောက်သွားမှလားမရဘူး netherian ပြန်ပြီးရှိနေတယ်အကုတ်လုံးပြန်ပြီးစေတော့ mosco ပဲထပ်ပြီးတော့အောက်ရောက်နေတာနေပဲ alida penalty တော့ down jet တွေကြားထဲမှာတော့ nova ပါ down သွားရင်းနေပဲ two man down ဆိုတဲ့ပုံစံတစ်ခု tartar ပေးပြီးတော့ယူပြလိုက်ပြီပဲဖြစ်ပါလေဆိုတော့ tartar တော့တစ်ဖက်ကမလေးရှားတင်းဘက်ကိုပေးလိုက်ရဲဆိုပေမဲ့ကျွန်တော်တို့ hero gate နှစ်ကောင်
ပြန်ပြီးရလိုက်တာပို့ပြီးတော့တန်တယ်လို့ခံစားရတယ်ဘောနော်သူကဖရာမစ်နဲ့ချစ်နဲ့ဒါပြန်ကြောက်ရတယ်ဆိုတော့ယူကေရလိုက်တာလေဒီဘက်ကကျွန်တော်တို့လီနာလီနာကျွန်တော်မိကနေသူတယောက်တည်းယူကေနှာခေါင်ဆိုတော့လီနာရဲ့ကျွန်တော်အိုတက်ကိုတော့နောက်တက်ဘက်တရီမှာတော့ဒီတက်ပို့ပြီးတော့ဒမေးမြန်မြန်နဲ့မြင်အောင်ပါဗျဟုတ်တယ်အများကြီးမျှော်လင့်ပြီးစောင့်ကြည့်လို့ရတယ်ဘောနော်ဆိုတော့ကဲ တကယ်လို့မိုက်တဲ့ပုံစံတစ်ခုတော့အရင်အစ်စ်ပေါ်နေလောက်တော့လုတ်ပြနေခဲ့ပြီဗျအားလည်းရင်အစမှရပါတော့ဘက်ကတော့ရှင်းပြထုတ်လာတယ်ဟီးရိုနေရှားကြောင့်အများကြီးသက်ဆိုင်နေတော့ယူသွားနေပါလေဝင်ထောက်တာမျိုးချစ်ကတ်ပြန်တက်ပြီးတယ်လီဖုန်းခေါ်มาပါရရှိရတဲ့သူက PS ကလည်းပိုတိချင်တိုးနေတိုင်းတိုးလို့မရဘူးလို့ပြောနေတယ်ဘာလုံးပါလေဆိုင်ကလေးကပြပြပတ်စတန်လေးကြားထဲမှာတော့ PS ပေါ်ပတ်တဲ့
strike di malay budget damage ali bay mai de so alida di joy da ident takwa sa bi piwa bi first ident your clothing strike takwa do piwa bi yin ye trader la le saung ji ya be di pwe drop ka yin phan mi me so nok ka lina swap sound time di ka lo ya de taba ma jaro new wire chip ne jaro di blo bya telephone ne jaro gang game bay ni jaro rotation jaro di backline gang na myo jaro lou lu ya de bo no pyo da uni ye changala ထုတ်လာတဲ့ရောဂျာကိုလည်းစောင့်လို့ကြည့်ရမှာပြတွေ့ရရောဂျာကျွန်တော်ရှင်းရစောခဲ့တဲ့ပွဲအိမ်မှာဆိုတော်တော်လေးကောင်းနေပြတကယ်ကောင်းနေခဲ့တော့ဒီလိုတွေ့ရတယ်လို့တယ်လီဖုန်းကြီးမှာခေါ်လာနေခဲ့ပြီ တပတ်ကနေမလေးရှားတင်းထိုင်းမချိုးသားနေတဲ့ယူဆောင်ဒရဂန်ဖောင်နောက်တဲ့ဘက်လိုင်းတို့ကသုံးကောင်ချောင်းနေမှာတတနာတို့ဝုတ်ကအေးအိုင်းအီးစပေါ့ရိုင်းတော့မလွယ်တော့ပြပေးရဆိုလို့ထိမရဘူးဂျာလည်းမညံဝိုင်းနေပဲဘာရက်တတနာဝဲကန်စတန်နေတော့မှလည်းဒရဂန်ဖြတ်စေချက်တွေဂျာလည်းမတော့မချသေးဘူးဗျဒီမှာလည်းအိုဒက်လီနာဆွမ်ဆောင်းတွေဂျာမှာနိုဗာအကောင်းဆုံးပြထိမိနေရတော့ဘန်နီဒီဆိုပြန်တော့
ဝင်လာတဲ့ PS ကိုမကြကြအောင်တို့ဖြတ်ကြရပါဘောဆိုတော့အဲ့လိုမျိုးလောက်တာလေးကတော်တော်လေးတော့နှုတ်မိုက်သွားတယ်ဆိုတော့ကဲမြန်မာတော့ထပ်ပြီးတော့ကြည့်ရမယ်တစ်ဖက်ကတောင်းလျှောက်ပဲโอเคဘော့စ်ကိုဝင်ပြတဲ့ပစ်ချက်လေးလည်းရှိရကြတဲ့ပုံမှာအကောင်းဆုံးပုံစံတော့ဖြစ်နေအောင်ပါပဲဒါတို့ chip bar နေရတဲ့နည်းနည်းလေးအဲ့လိုမျိုး position high ပြီးတော့ live ပြီးတော့ no dive တာတွေတော့ခံတော့ခံရမယ်ဒါပေမဲ့တစ်ဖက်က drop ကိုသွားကြည့်မယ်ဆိုရင်တော့ late game traffic ကိုဖန်တီးထားတဲ့အေး e-sport အနေနဲ့ Moscow late game ကတော့တော့ရှိတော့ရှိနေပုံပါပဲအဓိကခုနကတော့တတဲ့ဘတ်တယ်မှာကြည့်မယ်ဆိုရှင်ဒီအရှိဆုံးမှာ PSD retreat ပေါ့ဖို့အတွက်ခေါင်းတိုးရဲဆိုပေမဲ့ဘတ်တယ်ကိုစပွင့်တဲ့ဇီနိုရဲ့ယူဆောင်ပေါ့နော်ယူဆောင်ရဲ့ Dragon Fang နဲ့တိုးတဲ့အချိန်မှာ AI e-sport နောက်ကိုနည်းနည်းပြန် fall back ကတယ်ဆိုတော့ဒါပေမဲ့ PS ကကျတော့ဒီ retreat သွားပေါ့ဖို့အတွက်ကြိုးစားပေမဲ့သွေးလျှော့ခံပြီးတော့တခါလေးရိုကေးပေးလိုက်ရတယ်ပေါ့နော်ဆိုတော့ဘတ်တယ်မှာအဓိကအားသာရတဲ့အချက်ဒီလေကျတော့ဒါမလေးရှားတင်းအနေနဲ့သူတို့က promise ပြန်အားလီပိုင်း promise Netherlands ကဘက်တရီမှာတော်တော်လေး impact ရှိနေတာမျိုးတော့ကျွန်တော်တို့ခုနကတည်းကတတ်တဲ့ဘက်တရီမှာဆိုမြင်လိုက်ရပါတယ်အဲ့တော့ Euroke 3-2 ပွဲကစားချိန်6မိနစ်ကျော်လာတဲ့အချိန်မျိုးမှာနောက်ပိုင်း1600လောက်အတာနဲ့ကျွန်တော် Monster Vision ကျွန်တော်တို့ဒါ AI e-sport တော့အနေငယ်တော့စပြီးဦးဆောင်နေခဲ့ပါဘူးဟုတ်ပါတယ်သူဦးဆောင်နေရတဲ့တော်တော်လေးတော့ normal ပါတယ်မဟုတ်တော့ Nova ထပ်ပြီးတော့ကြည့်မှလား BS နဲ့ position ရတော့ဝင်တော့ထောက်ပြီးတိုင်း Lina အဲ့တော့မှ okay okay normal set ထားလို့တော့မြင်တော့မြင်သွားပြီဗျာရန်ကြီးတော့တို့လိုက်ရတော့မရှိဘူးနော်နောက်ထပ်တာတန်တေကူထပ်ပေါ်လာမှာတကူကိုပဲစောင့်တော့ကြည့်ရမယ်တန်တေရလေးတော့စက္ကန့်တော့ဆယ်စက္ကန့်ကြာကြာလောက်ပဲကျန်တော့တယ်ဗျာအဲနားမှာတော့ဒီတန်တေဘယ်သူယူပြသွားမလဲနှစ်ကြိမ်တော့ကတော့တော့ Monster Vision ပါကေယူထားမြင်တော့မြင်ရတဲ့အတွက်ဒီတစ်ခေါက်ကတော့တို့တင်းမြန်မာအရင် eSport ဘက်ကတို့ရောက်သွားမှလားစောင့်တော့ကြည့်ရမယ် 2K ကိုလီအားသားချက်တခုနဲ့တူပဲဘတ်တဆိုင်ရရဲ့အနေထားမှာအလီနာလေဒီဘွဲတော့ safety ဖြစ်လာဆိုရင်အခုတည်းဒီအားနဲ့ဖြစ်နေတဲ့အတွက်ဒါမစိုးသေးဘူးလို့ကျွန်တော်ပြောလို့ရပါတယ်ဆိုတော့ဒီ damage ဘိုင်းကတော့ Lina ထိတ်ဆုံးမှတော့ဦးဆောင်နေတယ်ဆိုတော့ဒီသူရဲ့ကျိုးဒီဘရိုဆနာတော့ကျွန်တော်ပြောလို့ပဲပေါ့နော်ဒီဂျင်းရဲ့ပန်နီဒီဇုံနဲ့ကျွန်တော်တို့ဒါကွန်ပိုလေးတွဲမယ်ဆိုရင်တော့အဆင်ပြေဒီနားမှာကျွန်တော်၄ယောက်လောက်ပြီးတော့ကျွန်တော်တို့ဒီတာတေဘက်တလာဆိုင်မှု AI eSport အနေနဲ့တပြစ်စနားရယ်ဗျာတစ်ဖက်မှာလည်းကျွန်တော်၄ယောက်၅ယောက်လုံးပဲဆိုတော့နောက်ဆုံးတာတေတော့ကျွန်တော် 5 of the 5 နဲ့ဆိုင်ဖို့တော့များမယ်အလယ်မှာလည်းကျွန်တော် Black Piano Format နေရတယ်တာတေကတော့ကျွန်တော် Monster Vision အနေနဲ့ဖိုင်ဆိုင်ဝါခဲ့တယ်လို့ဘက်တလေးကတော့ကျွန်တော်မဖြစ်ဝါခဲ့ဘူးဖြစ်ဝါဘူးနောက်ကတော့နယ်လီပြန်ပြီးတော့ Forward ချလာခဲ့ရတယ်ပေါ့နော်ဆိုတော့ဒီမှာတော့အလီလာဂိုရန်စတက်တွေပါရတော့ပြီးွားပြီဗျာဒီတစ်ခုကတော့ဒါမဆိုးလို့တော့ပြောရမယ်အခုချိန်ဒီတော့နော်နောက်ဘက်က 2K ကိုလီကြော်ကြော်ပဲနော်အားသာကြတော့ရှိနေသေးတယ်သရော်ဂျာတော့ထိတ်သုံးမှရှိနေခဲ့သူနောက်ကနေထက်ချက်မခွာလိုက်လာနေခဲ့တာတစ်ဖက်ကနော်ရဲ့အလီဒါရဲ့ဂိုးတွေပဲဖြစ်ပါတယ်ဒါမဆိုးလို့တော့ပြောရမယ်ပေါ့နော်ဟုတ်ပါတယ်ကဲအဲ့တော့ဒီဘယ်လိုပြောမလဲရှေ့ဒီဂိုးလီဒါပုံမှာလဲရော်ဂျာပြီးွားရင်ကျွန်တော်အလီဒါဆိုကျွန်တော်လေဂိမ်းမိုင်းအလီဒါဒဲမေ့တော့ကြည့်ရမယ်ဗျာအော်ဒီချိန်လေးဒီကျွန်တော်တို့ Euro Gate တစ်ခေါက်မှမကြသေးတဲ့လီဒါအနေနဲ့ level 9 လောက်ထိတော့ရောက်ထားပြီအော်တစ်ဖက်ကကျွန်တော်တို့ဒီ goal line attack ကိုပို့ပြီး damage ပြားတယ်ဒီကောက်ဘက်က goal line က Valentina ကြီးပြင်နေတော့လीတကယ်တကယ်တော့ late game ရောက်သွားမယ်ဆိုသူတို့ရဲ့ drop ကတကယ်ရောအဆင်ပြေပါမလား No Man's Man
ရောကြောင်တော့အာကိုလို့ရပြီမယ်တကယ်လေကိန်းပိုင်းနေရောက်သွားရင်ကျွန်တော်ရှင်ရဲ့စတန်ဒီအလီတာဒီရပြတ်ထွက်လာမယ်စတန်ဒီချားတယ်မှာပြီးတော့ PS ကတူနာဝေခန့်နေတယ်ရှိသေးရေဘောနော်အဲကြားထဲမှာကျွန်တော်တို့တစ်ဖက်ကဂျော်ဗလန်တီနာဒီအစီအပြေနိုင်မှာမလားပြတ်ဖိုင်ကတော့တရားမှမပေါဘူးဗျာမလေးရှားသေးပါမှာအဲ့တော့နောက်ပိုင်းမှာကျွန်တော်တို့အလီတာဒမ်မစ်ပြန်ပြီးထွက်လာမယ်ဆိုလို့ရှင်တော့ဒါပ
ဒီနေ့ကျွန်တော်တို့ကအစီအပြေတယ်ဆိုပေမဲ့ကျွန်တော်နောက်တစ်ကြိမ်နဲ့မိနစ်အပိုင်းချားလေးမှာဘာလေးဆက်ပြစ်လာအောင်မလဲဆိုတော့အများကြီးကျွန်တော်ပြောလို့မရသေးပါဘူးတဲ့အများကြီးသွားပြီးတော့ပြောလို့မရသေးဘူးမိနစ်ကြိမ်ကြာလာတယ်လို့ကျွန်တော်တို့ဘက်ကပို့ပြီးတော့နော်အားသာလာမယ်လို့ကျွန်တော်ပြောလို့ရမှာပေါ့နော်ဆိုတော့ okay ဘောဘောငါရောက်တော့ဒီဆောင်နေနေပဲဘာလို့မလုပ်ပါနဲ့ငါရောက်တော့ဒီဘယ်ဒီဆိုင်မို့တော့ချိန်မီထိုးသလိုဖလိုဖြစ်တော့ဖြစ်နေပြီပါကိုစီးနဲ့ပြန်ပြီးတော့ဖြောက်ပြီးဝင်လာရပေါ့တိမတော်ပြီးတော့လီဒါဖလိုမြင်သွားတဲ့အတွက်အရင်တော့ဝင်လို့မရဘူးယူဇော်ဒရဂွန်ဖောင်းမှာချိန်နိုင်နေတယ်ပဲပိုစီရှင်ပြန်ပြီးအတိုးမှာတော့အပေါ်လေးရဲ့စကန်တာရန်တစ်ခုကတော့ထပ်ပြီးတော့ရိပေးလိုက်ရပြီဖ
ပေးလိုက်ရတယ်ဆိုတော့တိုးတက်တာကလေးလုံးလောက်ရှိပါတယ်ကျွန်တော်ပွဲသားညကိုမနီ first lot လေးစပြီးတော့ပေါ်လာပြီဆိုတော့လောဘုဒ္ဓရှင်ရတဖက်ကကျွန်တော် လာကြည့်လို့နိုဗာရောမြင်တော့မြင်သွားတဲ့အတွက်ဟိုဘုဒ္ဓရှင်ဝင်လာလို့ရအောင်မလားတဖက်ကတော့တော့ရှောင်းဘော့စ်ကိုပြစ်ချက်နေတယ်သူရောတော့လိကိုင်းနေရပြီဒီကနိုဗာတစ်ချက်ပဲပေါ့နော်အမှသူမရှိလေသူပြေးပြီးခေါ်လိုက်တာနဲ့တော့ရတယ်ကျွန်တော်တို့နောက်ဆိုင်ကလေးကပြန်ပြီးတော့ပတ်ထားနိုဗာလိုက်ပြီးခေါ်ပေးနေကြတော့အကုန်လုံးပြန်ပြီးတော့ဝင်လာပြီနောက်ကနေ review ချင်းပတ်ဖို့တပီးစ်နေစောင့်ကြည့
ဒီလိုကပေးစက်နေရရင်ရေမကန်တက်လာမဆယ်မိနစ်ဆိုတဲ့အနေထားမျိုးကမေဂါကျိုးသွားနိုင်လားကြီးတော့ကြီးရမယ်ဗျဆိုတော့မေဂါတာဝါတော့ဝင်ထရိုင်းမယ်ဆိုပေမဲ့ကျွန်တော်တို့ရှင်းပြပြီးတော့တူတုံးတဲ့ဒမ်မိတွေပေးပြီးဒက်ဖန်ဟိုင်းဆိုတော့ လုံးလုံးတဲ့မှာမေကမပေးရသေးတော့မင်းနောက်မှာထပ်ပြီးတော့တော့လာအောင်ပါဒါဆိုတော့ဒီလုံးနေဆိုရင်တော့နည်းနည်းလေးအန်ဒီရဲ့တော့များမယ်ခုနကတော့ကကြီးလိုက်ရတဲ့လောက်ကတော့တစ်ဖက်ကရောဂျာတော်တော်ဒမ်မိများတယ်ဆိုတော့တောင်းရတဲ့ဒီပါယူနီနေနဲ့ပလိန်အဲ့လိုဒမ်မိလိုက်ပေးတာပေါ့နော်ဆိုတော့နောက်မှလည်းဘက်ကပ်ပေးဖို့အတွက်ကလုံလောင်းနေတဲ့အခြေအနေမျိုးဖရမစ်လည်းပါနေတော့သူကတော့ကျွန်တော်တို့တောင်းလ
Pian biro train lu rasa awam apa, no? Jika sekitar awal ibu pihak umiara, mana mega rata bici lu rasa mayal atau ubi ada. Jika apa kan orang lirai dalam yang tuan ni ada pare. Tak kena tu inoh zino, no ada dongli full suge. Betul dragon di suge pian jai malu ya awal. Mari dragon form pihak China ni tapi wenoh me. Ni orang stand lah pihak malu. Tu inoh dongli pian biro tahu awam inoh mian mega no mega apa. Tapi wenoh biro try ni ke bilo ya jadi poli mega apa. Try try mo jodoh ni ke Moscow, betul pihak biro wenoh malah. Okay. Bagi pihak kawan lain, Alida, seno pini kita, mino tuya tu, tate, sorry tate, no tunggal no jahat, pini nauta no mega, nanti mah tapi coba lah, ni ada ya. So dia di, how deh, biar dia lah, lu first lawan mega nanti bilai ya, taro, betenau. So yang ini bodi jauh kini nama way maro, leshi pegi dah ni sedem ini jauh dia lo jauh, tau show, Malaysia deh, brush up biji ni lo kena ya, flat ini nama kena tau ni caw ya, so. Oh, tapi kalau pihak team itu jauh, Alida eh, family ale, Valentina ni jauh, tu dua babe, tapi itu mah kuat ubon oh, so aina tunggu lah balap di demo ni, Golden State, Golden Strike, nampak tu ni ni Rose Gold medali bayi tualu, jadi dia ubon oh, Valentina ru Framis tu tapi mah pihak ni asal, diga awal ini masih dulu so, no bye, chip ni tu, lu telepon ni, backline kengen main lo, yang esports di lo berde buri bayi mah, terdoli dari thali ni dia, okay, terdoli dari thali, melu jadi melu nak wake. Valentina, lembih pala, bi nak berdua mimi dah mimi malah, mimi kau masih u, PS pihak down tu, bi S mori bi uni, pihak di jalan malah, nuru bama ulu lu mian ulu pihak pare. So PS kau pihak mimi mawin ting ulu ting ni, bi ni ni cuman lah bu, no, so, oleh tu, nak kau follow ya demi kau ni ni lu ni, aje mah PS di wen wari, so apa kali, bagai ni demi apa ni, so, cero PS pila yari, so macamai. Ulu biar mereka sekian jualan mah, tuan lah ramai. Nau deh sekian lor dekau. No PS macam ni deh cima. Pudah cint dua buat blue mah ramu luar bau. Alu lihat cima. Awalnya awak nau deh okay. Udah biar misi mitai nih pesen biwar minum minum ni. Nau deh bola mereka sekian lor bah. Tapi lo try mudah most efficient ni. Nau cuci dah tu aje. Ibu cipai. Mau nau deh.
Wenau bahasa ini memang Moscow ni bayar pun orang, but dia orang itu lose time orang jalan memang. Tapi bukan orang aling yang terlepas itu, aling yang ada jenar kuda itu be. Lo ya mai, elo ni urkara memang orang awak chance kamyar eh, so. Senada dia ramai pun Moscow, air lab jadi semua macam tiada ke ubi ya. Orang Wenau tu memang loh di bawah. Wenau memang so, orang pangkal itu fail orang video pada sign buat ramai pun. Orang normal ni low orang uni. Kewa ke bicara macam Jim, cuma ada kadang bila beluma bicara penny itu, cara nak ke forward, oh, kind of way, macam apa bicara nak ke rough damage bicara nak kahne pilih ni ada lu, cara ia esports itu ke oh, law betul macam bicara pesan ayah babi. Kau tu boleh kau ni tapi biasa ni kini bahasa lu malay, law betul macam itu. Kalau dorang itu lah macam from you atau dorang itu dia macam itu jauh lu yang bicara, mana warga di bawah itu pakai ni, biar bicara kalau tanya apa ni, biar minyak hero ke, kalau itu ni be. Kalau kau tu sih no sih ni, dan no lagi entro option ni kan, dua lidan ini end option ni ya, atau belum yuk ke wah mle, mana, lor no mega mana ni ni be, siapa ni tu PS ka, siapa ni bawa mana ni ini cik lu tarik ni dah boh mana, kau mungkin jahat semua, tapi kan no chief ka, chief ka terdor show ni lah di buat mana. Biro Valentina ni di buat mana tu, kau lain tu lah, biro terdor ni, performance biar lah, lu biar lihat mana, orang pegang ni selim ni ni bawa mega terlalu lor, ye esport dia kau tu defend ni bawa lah, jadi orang sound cia mahu pergi pari. Nampak orang jual orang phone ini, bintang biro mana buat jual ni, tapi tu malu ni ke, alamah bawa, tapi kan Roja pisah di negara time itu cuaca api, nama lagi kriwi. Tahun show mainan ni ke tu PS api lo time cuaca ni, tempat kita stand lagi api macam tu na weekend. Nama negara ni api lo sebina tu lewa, nama yang api oda. Api lo bersuara sound test di kami, nama jurang rong di suit fit di jaya malah bunga lau di paling ini bersuara lagi api malah. Nama yang api Roja kan ini api tu ni ke tinggal out kuba api aje ni ia esport. Musa fisher guru siung pila ya api siapa lagi ya. Kek jurang Malaysia ini ni, tu kau ni lebih jauh mah ya. So kena bawa yang api.